မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကွန်ပျူတာနဲ့ပရင်တာကိုချိတ်ဆက်ပြီးတော့မှစကန်ဖတ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကိုရှိမှာကျွန်တော်တို့ပရင်တာရှိတယ်အဲ့ဒီပရင်တာကလည်းကျွန်တော်တို့ copy စကန်ပရင်အားလုံးကျွန်တော်တို့ရတယ်ဆိုရင်ကိုယ့်ရဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှစကန်ဖတ်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကကိုယ့်ရဲ့ဒီအရေးကြီးတဲ့စာရွက်စာတမ်းတွေပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဓာတ်ပုံတွေပဲဖြစ်ဖြစ်ပေါ့နော်ဒါတွေကိုကျွန်တော်တို့ကဖုန်းကင်မရာနဲ့ရိုက်ပြီးတော့မှကွန်ပျူတာတွေကိုကူးမထည့်ချင်တဲ့အခါမျိုးမှာအလွယ်တကူကိုယ့်ရဲ့ပရင်တာလေးကစကန်ဖတ်လို့ရတယ်ဆိုရင်အဲ့ဒီပရင်တာနဲ့ကွန်ပျူတာနဲ့ကိုကျွန်တော်တို့ချိတ်ဆက်ပြီးတော့မှစကန်ဖတ်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာနဲ့ပရင်တာနဲ့ကျွန်တော်တို့ချိတ်ဆက်တဲ့အခါမှာပုံမှန်အတိုင်းကျွန်တော်တို့ပရင်တာတွေဝယ်တဲ့အခါမှာ driver ခွေလေးတွေကျွန်တော်တို့ပေးလိုက်ပါတယ်အဲ့ဒီ driver ခွေကိုတင်လိုက်တဲ့အချိန်မှာတခါတည်းကျွန်တော်တို့စကန်နာထည့်ပေးလိုက်တာမျိုးတွေလည်းရှိတယ်စကန်နာမပါလာတာမျိုးတွေလည်းရှိတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကိုယ့်ရဲ့ printer မှာကတော့ copy စကန် print အားလုံးကိုရတယ်ဒါပေမဲ့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှစကန်ဖတ်မဲ့လုပ်တဲ့အချိန်မှာကျွန်တော်တို့စကန်နာ driver ပါမလာတဲ့အတွက်ကျွန်တော်တို့စကန်တွေလည်းဖတ်လို့ရမှာမဟုတ်ပါဘူးဒီလိုမျိုးကျွန်တော်တို့ကကိုယ့်ရဲ့ကွန်ပျူတာထဲမှာဒီစကန်နာ driver ပါမပါစစ်ဆေးခြင်းနဲ့ဆိုရင်တော့အရင်ဆုံးကျွန်တော်တို့ device manager ထဲဝင်ပြီးတော့စစ်လို့ရပါတယ် Windows logo နဲ့ R နဲ့ကိုတွဲပြီးတော့နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ run ပေါက်ထဲမှာရိုက်ထည့်ပေးရမှာလေးက dev.mgmt.msc ဆိုပြီးတော့ရိုက်ထည့်ပေးပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay လေးနှိပ်ပေးလိုက်ပါမယ်Okay နဲ့လိုက်တာနဲ့တပြိုင်နက်ကိုယ့်ရဲ့ကွန်ပျူတာထဲမှာတက်ဆင်ထားတဲ့ device တွေကိုဒီနေရာလေးမှာသူကဖော်ပြပေးသွားပါလိမ့်မယ်ဒီရဲ့နေရာလေးမှာကိုယ့်ရဲ့ printer မှာစကန်ဖတ်လို့မရဘူးစကန်နာ driver အသီးသန့်မသွင်းရသေးဘူးဆိုရင်အခုဒီရဲ့ကျွန်တော်တို့ printer ဆိုတဲ့အောက်မှာဖြစ်လိမ့်မယ်ဒါမှမဟုတ်ကျွန်တော်တို့ other device ဆိုတဲ့နေရာလေးမှာဖြစ်လိမ့်မယ်အဲ့ဒီနေရာလေးမှာကျွန်တော်တို့စကန်နာ driver မသွင်းရသေးဘူးဆိုပြီးတော့မှ error ပုံစံလေးပြနေပါလိမ့်မယ်အကယ်၍ဒီလိုမျိုးကျွန်တော်တို့က error ပုံစံလေးတွေပြနေတယ်ဆိုရင်တော့ကိုယ့်ရဲ့ printer နဲ့သက်ဆိုင်တဲ့ model series number လေးကိုကျွန်တော်တို့က Chrome browser မှာရိုက်ရှာပြီးတော့မှအရင်ဆုံးကျွန်တော်တို့ scanner driver လေးသွင်းပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီရဲ့သင်ခန်းစာလေးမှာ driver သွင်းတဲ့နည်းလမ်းလေးကနေ driver ကို download ဆွဲတဲ့နည်းလမ်းလေးကနေစပြီးတော့မှသင်ပြပေးသွားပါမယ်ဒီတော့ကျွန်တော်ဒီမှာတစ်ချက်လောက်လောက်ပေးထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ဖွင့်လိုက်မယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ printer မှာကဒီဝယ်လာတဲ့အချိန်တုန်းက driver ခွေလေးပါတယ်ဒါပေမဲ့ကျွန်တော်စကန်ဖတ်မယ်ဆိုပြီးတော့စမ်းကြည့်လိုက်တဲ့အချိန်မှာစကန်နာ driver မသွင်းရသေးတဲ့အတွက်ကျွန်တော် driver သွင်းတဲ့နည်းလမ်းလေးတွေ download ဆွဲတဲ့အချိန်လေးကိုကျွန်တော်ဒီမှာ video record လေးလုပ်ယူထားတယ်ပေါ့နော်ဒါလေးကိုကျွန်တော်တစ်ချက်လောက်အရင်ဆုံးဖွင့်ပြပေးသွားပါမယ်အခုဒီမှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာလေးမှာကျွန်တော်တို့ internet လေးအရင်ဆုံးချိန်ပေးထားပါမယ်ချိန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Chrome browser ကိုဖွင့်လိုက်ပါမယ် Chrome browser ဖွင့်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ printer series number ကိုကျွန်တော်တို့ Chrome မှာရိုက်ရှာပေးရမှာဖြစ်ပါတယ်အခုလက်ရှိကျွန်တော်ကတော့ဒီမှာကျွန်တော်ရဲ့ printer လေးက Epson N3113 printer လေးဖြစ်တဲ့အတွက်သူ့ရဲ့ scanner ကိုကျွန်တော်တို့ download ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာတစ်ချက်လောက်ရိုက်ထည့်ပေးရမှာလေးက Epson N3113 scanner driver ဆိုပြီးတော့မှကျွန်တော်ရိုက်ထည့်လိုက်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ enter လေးခေါက်လိုက်ပါမယ်enter ခေါက်လိုက်တာနဲ့တပြိုင်နက်အခုလိုမျိုးကျွန်တော်တို့ link လေးတွေထွက်လာပါလိမ့်မယ်ဒီနေရာလေးမှာကျွန်တော်တို့ကဒီ scan driver ကို download ဆွဲမှာဖြစ်တဲ့အတွက် driver scan Epson N3113 download ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ဒီထဲကိုဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့အခုလိုမျိုးနေရာလေးရောက်လာပါတယ်ဒီနေရာရောက်လာပြီဆိုရင်တော့ကျွန်တော်တို့ scroll bar နေပြီးတော့အောက်ကိုဆွဲလိုက်ပါမယ်အခုဒီမှာကျွန်တော်တို့ကိုယ့်ရဲ့ printer မှာဒီဝယ်လာတဲ့အချိန်တုန်းက driver ခွေတွေဘာတွေမပေးဘူးဆိုရင်လည်းကျွန်တော်တို့ဒီရဲ့နေရာလေးမှာတခါတည်းသူနဲ့သက်ဆိုင်တဲ့ driver တွေကိုကျွန်တော်တို့ download ဆွဲလို့ရပါတယ် driver တွေကို download ဆွဲတဲ့အခါမှာကျွန်တော်တို့ကိုယ့်ရဲ့ computer Windows version က 32-bit operating system ဆိုရင်ကျွန်တော်တို့ 32-bit ကို down ပေးရပါမယ်တကယ်လို့ကျွန်တော်တို့ 64-bit operating system ဆိုရင်တော့ကျွန်တော်တို့ 64-bit ကို down ပေးရမှာဖြစ်ပါတယ်အခုလောလောဆယ်တော့ကျွန်တော်တို့က printer driver ကတော့သွင်းပြီးသွားပြီဒါပေမဲ့စကန်ဖတ်ဖို့ရာအတွက် scanner driver မပါတဲ့အတွက်အခုလောလောဆယ်မှာစကန်ဖတ်လို့မရသေးပါဘူးဒါကြောင့်ကျွန်တော်တို့စကန်ဖတ်လို့ရအောင် scanner driver ကို download ဆွဲမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ scanner driver Epson N3113 for Windows ဆိုတဲ့ဒီရဲ့ဟာလေးကိုကျွန်တော်တို့ကနှိပ်လိုက်မယ်download ဆိုတာလေးကိုနှိပ်လိုက်ပါမယ်
download ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်တည်းအခုဒီရဲ့နေရာလေးကိုကျွန်တော်တို့ရောက်လာပါတယ်ကျွန်တော်တို့ download ဆွဲမှာဖြစ်တဲ့အတွက်ဒီအောက်မှာရှိတဲ့ access ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါမယ်access ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ driver လေးကိုကျွန်တော်တို့ download ဆွဲနေပါလိမ့်မယ်ခဏလေးစောင့်ပြီးသွားလို့ပြည့်ပြီဆိုရင်တော့သူ့ရဲ့ folder လေးတွေကိုဝင်မယ်ကျွန်တော်တို့ဒီမှာ download ဆွဲထားတဲ့ဒီ scanner driver software လေးကျွန်တော်တို့ရောက်လာမှာဖြစ်ပါတယ်ပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့က install လုပ်ဖို့ရာအတွက်ဒီရဲ့ software လေးပေါ်မှာ right click နှိပ်ပြီးတော့မှ run as administrator ဆိုတာလေးနဲ့ကျွန်တော်တို့ run လိုက်ပါမယ် run administrator ဆိုတာနဲ့ run လိုက်လို့ဆိုရင်သူက run ရယ် don't run ဆိုပြီးတော့နှစ်ခုပေါ်ပါတယ်ကျွန်တော်တို့ run ဆိုတာလေးကိုဆက်နှိပ်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ ISS ကိုနှိပ်ပြီးတော့နှိပ်ဆိုတာလေးနဲ့ဆက်သွားလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ဒီကွန်ပျူတာမှာ scanner driver လေးကိုကျွန်တော်တို့ install လုပ်ပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးလေးကျွန်တော်တို့က install လုပ်ပြီးသွားပြီဆိုရင် scan စပြီးတော့ဖတ်ဖို့ရာအတွက်ကျွန်တော်တို့ကိုယ့်ရဲ့ဒီကွန်ပျူတာ search bar လေးမှာ scan ဆိုပြီးတော့မှရိုက်ရှာကြည့်လိုက်ပါမယ်scan ဆိုပြီးတော့ရိုက်ရှာလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ download ဆွဲပြီးတော့ install လုပ်ထားတဲ့ scanner driver software လေးကဒီမှာကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ် scan ဆိုပြီးတော့ search bar မှာရိုက်ရှာလိုက်တဲ့အချိန်မှာကျွန်တော်တို့အခုလိုမျိုးကျွန်တော်တို့ scanner software မပေါ်နေဘူးဆိုရင်တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကျွန်တော်တို့ scanner driver မသွင်းရသေးလို့ဖြစ်တယ် scanner software လေးတွေကျွန်တော်တို့မရှိနေသေးလို့ဖြစ်ပါတယ်ဒီလိုအခါမျိုးမှာဆိုရင်တော့ကျွန်တော်တို့ download ဆွဲပြီးတော့အရင်ဆုံးတင်ပေးရမှာဖြစ်ပါတယ်ဒါလေးကျွန်တော်တို့ရသွားပြီဆိုရင်တော့ကျွန်တော်တို့ scan စပြီးတော့မှဖတ်ဖို့ရာအတွက်သူ့ကိုကျွန်တော်တို့ software လေးဖွင့်လိုက်ပါမယ်ကလစ်တစ်ချက်နှိပ်ပြီးတော့မှ software လေးကိုကျွန်တော်တို့ကဖွင့်လိုက်မယ်အခုလောလောဆယ်တော့သူကဖွင့်လို့မရတဲ့ error လေးပြနေပါတယ်ဘာကြောင့်လဲဆိုရင်တော့အခုအချိန်ဒီမှာကျွန်တော်ရဲ့ printer မဖွင့်ထားသေးလို့ဖြစ်ပါတယ်ဒီတော့ကျွန်တော်ဒီမှာ scan ဖတ်ထားတာလေးကိုဗီဒီယိုလေးရိုက်ပေးထားတာရှိတယ်အဲ့ဒီဗီဒီယိုဖိုင်လေးကိုတစ်ချက်လောက်ဖွင့်ပြပေးပါမယ်ဒီတော့အခုဒီမှာကျွန်တော်တို့ကဒီစကန်ဖတ်မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ကိုယ့်ရဲ့ဒီ printer ကိုအရင်ဆုံးဖွင့်ပေးရမယ်ကွန်ပျူတာနဲ့လည်းကျွန်တော်တို့ကြိုးတွေထိုးပြီးတော့မှချိတ်ပေးထားမယ်ပေါ့နော် power clock ကိုဖွင့်လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ printer အဖုံးကိုကျွန်တော်တို့လှပ်ပြီးတော့မှကိုစကန်ဖတ်မဲ့ကျွန်တော်တို့ဓာတ်ပုံဒါမှမဟုတ်စာရွက်လေးတွေကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာနမူနာအနေနဲ့ဒီရဲ့ color ဓာတ်ပုံလေးတွေကိုကျွန်တော်စကန်ဖတ်ပြမှာဖြစ်ပါတယ်ဒါကြောင့်ဒီဓာတ်ပုံလေးကိုကျွန်တော်တို့ကစကန်နာထဲကိုတစ်ချက်လောက်ထည့်လိုက်ပါမယ်အခုဒီမှာကျွန်တော်တို့အဖုံးလေးကိုဖွင့်ပြီးတော့မှကျွန်တော်တို့အခုလိုမျိုးလေးဒီဓာတ်ပုံကိုစကန်ဖတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ထည့်လိုက်ပါမယ်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာစကန်ဖတ်ဖို့ရာအတွက်စကန်နာ software လေးကိုကျွန်တော်တို့ကအရင်ဆုံးဖွင့်ပေးရပါမယ်အစောနာကလိုမျိုးကျွန်တော်တို့ search bar ကနေပြီးတော့စကန်လို့ရိုက်ထည့်လိုက်မယ် enter လေးခေါက်လိုက်တာနဲ့တပြိုင်တည်းစကန်နာ software လေးကျွန်တော်တို့ပွင့်လာပါလိမ့်မယ်စကန်နာ software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့နေရာလေးမှာစကန်လောက်တာနဲ့ပတ်သက်ပြီးတော့မှ setting လေးတွေကိုကျွန်တော်တို့ပြင်ပေးလို့ရပါတယ်ဒီတော့ကျွန်တော်တို့ scanner ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုယ့်ရဲ့ printer နာမည်လေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်တယ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ A4 စာရွက်နဲ့စကန်ဖတ်မှာလားဒါမှမဟုတ် A5 စာရွက်နဲ့စကန်ဖတ်မှာလားကျွန်တော်တို့ရွေးလို့ရပါတယ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာကျွန်တော်တို့ကစကန်ဖတ်တဲ့အချိန်မှာကျွန်တော်တို့ color နဲ့စကန်ဖတ်မှာလားဒါမှမဟုတ် grayscale အဖြူမဲနဲ့ကဒီစကန်ဖတ်မှာလားကျွန်တော်တို့ရွေးပေးလို့ရပါတယ်အခုဒီမှာကျွန်တော်တို့ကဒီရဲ့နေရာလေးမှာအရေးကြီးတာလေးက image format ဆိုတဲ့နေရာလေးမှာ PDF format ကိုရွေးပြီးတော့မှစကန်ကိုနှိပ်လိုက်မိတဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့စကန်ဖတ်နေတဲ့အချိန်မှာပြီးသွားတဲ့အချိန်မှာဆိုရင်ကိုယ့်ရဲ့ဓာတ်ပုံလေးကဓာတ်ပုံ format နဲ့မဟုတ်ဘဲနဲ့ PDF format နဲ့ကျွန်တော်တို့ရရှိလာမှာဖြစ်ပါတယ်အခုဒီမှာကျွန်တော် PDF format ကိုရွေးပြီးတော့မှစကန်လေးစပြီးတော့မှဖတ်လိုက်ပါတယ်စကန်ဆိုတာလေးကိုနှိပ်လိုက်တယ်နေလိုက်တဲ့အချိန်မှာဆိုရင်အခုဒီမှာကျွန်တော်တို့စကန်လေးစပြီးတော့မှဖတ်နေပါတယ်ခဏလေးကျွန်တော်တို့စောင့်ပေးရပါမယ်ဒီတော့အခုဒီမှာကျွန်တော်တို့ကစကန်ဖတ်လိုက်တဲ့အချိန်မှာဒီ image format ဆိုတဲ့နေရာလေးမှာ PDF format ကိုရွေးပြီးတော့မှစကန်ဖတ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ printer ထဲမှာထည့်ထားတဲ့ဓာတ်ပုံလေးကPDF format အနေနဲ့ကျွန်တော်တို့ပြောင်းပြီးတော့မှစကန်ကိုဖတ်ပေးသွားပါတယ်ဒီတော့ကျွန်တော်တို့နောက်ထပ်ဓာတ်ပုံ format လေးနဲ့ဒီထပ်ပြီးတော့မှဖတ်တာလေးကိုပြပေးသွားပါမယ်
အခုဒီမှာဆိုရင်ကျွန်တော်တို့ကစပြီးတော့မှ setting ချိန်ရမှာလေးကကျွန်တော်တို့ဒီမှာကိုယ့်ရဲ့ printer number လေးရွေးမယ် A4 ရွေးပါမယ်ပြီးရင်ကျွန်တော်တို့ color နဲ့ဖတ်မှာဖြစ်တဲ့အတွက် color ကိုရွေးချယ်လိုက်ပါတယ်အရေးကြီးတာလေးက image format ဆိုတဲ့နေရာမှာကျွန်တော်တို့ကဓာတ်ပုံအနေနဲ့ဖတ်ချင်တာဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော်တို့ JPEG ဒါမှမဟုတ်ကျွန်တော်တို့ PNG format ကိုရွေးပေးရမှာဖြစ်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ file name ဆိုတဲ့နေရာလေးမှာလည်းကိုပေးချင်တဲ့ကျွန်တော်တို့နာမည်လေးတွေပေးလို့ရပါတယ်ဒီရဲ့ကျွန်တော်တို့ folder ဆိုတဲ့နေရာလေးမှာကိုကဘယ်နေရာမှာသိမ်းချင်တာလဲကျွန်တော်တို့ကိုသိမ်းလို့တဲ့ file လမ်းကြောင်းလေးကိုရွေးလို့ရတယ်ကျွန်တော်ကတော့အခုလောလောဆယ် desktop ပေါ်မှာပဲသိမ်းမှာဖြစ်တဲ့အတွက် desktop ကိုရွေးလိုက်ပါတယ်ပြီးသွားပြီဆိုရင်တော့ကိုကစကန်စပြီးတော့မှမဖတ်ခင်မှာဒီရဲ့စကန်အနေထားကဘယ်လိုရှိလဲဆိုတာလေးကိုကျွန်တော်တို့အရင်ဆုံး preview ဆိုတာလေးကိုနှိပ်ပြီးတော့လည်း preview ကြည့်လို့ရပါတယ်အခုဒီမှာတော့ကျွန်တော်က preview မကြည့်တော့ဘဲနဲ့တခါတည်းကျွန်တော်တို့စကန်ဆိုတာလေးကိုနှိပ်ပြီးတော့စကန်လေးဖတ်လိုက်ပါတယ်ဒီမှာကျွန်တော်တို့ scanning ဆိုပြီးတော့မှအစိမ်းနှမ်းလေးပြီးသွားပါလိမ့်မယ်ကျွန်တော်တို့ printer ကနေပြီးတော့ဒီစကန်စပြီးတော့မှဖတ်နေပါလိမ့်မယ်ခဏလေးကျွန်တော်တို့စောင့်ပေးရပါမယ်အခုဒီမှာတော့ကျွန်တော်ကညမှာဖုန်းနဲ့ရိုက်ထားတာဖြစ်တဲ့အတွက်နည်းနည်းလေးကျွန်တော်တို့ဝါနေမယ်လို့ထင်တယ်เนาะကြည့်ရတာတော့ကျွန်တော်တို့အဆင်ပြေလောက်မယ်လို့ထင်ပါတယ်အခုဒီမှာကျွန်တော်တို့စကန်ဖတ်ပြီးသွားပြီဆိုရင်တခါတည်းသူကဒီဓာတ်ပုံ format လေးနဲ့ဖြစ်တဲ့အတွက်အခုလိုမျိုးလေးသူကဒီဓာတ်ပုံလေးချပေးတယ်ပေါ့ဒါလေးကကျွန်တော်တို့ကိုစကန်ဖတ်ထားတာအဆင်ပြေမပြေတစ်ချက်လောက်ကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဆိုရင်တော့အခုလိုပုံစံလေးကျွန်တော်တို့ရလာပါလိမ့်မယ်ဒီတော့ကျွန်တော်တို့ printer ထဲမှာထည့်ထားတဲ့ဓာတ်ပုံနဲ့ဒီရဲ့စကန်ဖတ်နေတဲ့ပုံနဲ့ရှင်ကြည့်လိုက်တဲ့အချိန်မှာအရန်ကြီးကျွန်တော်တို့ color တွေကွဲနေတယ်ဆိုရင်တော့ဒါကိုယ့်ရဲ့ scanner သိပ်ပြီးတော့မကောင်းနေလို့ပေါ့နော်အခုလက်ရှိကျွန်တော်ရဲ့ printer လေးမှာဆိုရင်တော့ဒါ scan ဖတ်တဲ့အချိန်မှာလည်းတော်တော်ကိုမှကျွန်တော်တို့ color လေးကအဆင်ပြေတာဖြစ်တဲ့အတွက်လက်ရှိအနေထားရဆိုရင်ကျွန်တော်တို့အဆင်ပြေပါတယ်ဒီတော့ကျွန်တော်တို့ဖုန်းနဲ့တခါတလေမှာဒီကိုယ့်ရဲ့ရေးကြည့်တဲ့စာရွက်စာတမ်းတွေဒါမှမဟုတ်ဓာတ်ပုံတွေကိုကျွန်တော်တို့ဖုန်းကင်မရာနဲ့ရိုက်ပြီးတော့ကွန်ပျူတာမှာကူးထည့်တယ်ဆိုရင်ဖုန်းကင်မရာက resolution တွေညံ့နေတဲ့အတွက်ဒါမှမဟုတ် color lighting တွေမကောင်းတဲ့အတွက်ကျွန်တော်တို့ပုံတွေကမလားမပတွေဖြစ်တတ်ပါတယ်ဒီလိုအခါမျိုးမှာဆိုရင်တော့ကိုယ့်ရဲ့ဓာတ်ပုံလေးတွေဒါမှမဟုတ်ရေးကြည့်တဲ့စာရွက်စာတမ်းတွေကိုကိုယ့်ရှိမှာရှိနေတဲ့စကန်နာလေးနဲ့ဖတ်ပြီးတော့မှအလွယ်တကူထည့်လိုက်တယ်ဆိုရင်တော့သူ့ရဲ့ပုံအတန်းလေးကျွန်တော်တို့ရလာပါလိမ့်မယ်ဒါကတော့ကျွန်တော်တို့စကန်ဖတ်တဲ့နီလန်းလေးတွေဖြစ်ပါတယ်ဒီတော့ဒီရဲ့စကန်နာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ setting လေးတွေကိုတက်ဖို့ဝင်ပြီးတော့မှပြင်ချင်တယ်ဆိုရင်ကျွန်တော်တို့ဒီရဲ့အောက်လေးမှာကျွန်တော်တို့ setting ပုံစံလေးရှိတယ်အဲ့ဒီထဲကိုကျွန်တော်တို့ဝင်ပြီးတော့မှသူနဲ့သက်ဆိုင်တဲ့ setting လေးတွေကိုကျွန်တော်တို့ဝင်ပြီးတော့ပြင်လို့ရပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်မယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့စကန်ဖတ်တဲ့နီလန်းလေးတွေဖြစ်ပါတယ် Canon printer တွေပဲဖြစ်ဖြစ်ကျွန်တော်တို့ Epson printer တွေပဲဖြစ်ဖြစ်ကိုယ့်ရဲ့ printer လေးက copy scan print scan ဖတ်လို့ရတဲ့ဆက်အမျိုးအစားဆိုရင်တော့ကျွန်တော်တို့ဒီရဲ့နီလန်းလေးတွေကိုအသုံးပြုပြီးတော့အလွယ်တကူ scan ဖတ်လို့ရပါတယ်အရေးကြီးတာလေးကတော့ကိုယ့်ရဲ့ computer ထဲမှာ scan ဖတ်လို့ရတဲ့ scanner driver software လေးရှိထားဖို့တော့ကျွန်တော်တို့လိုပါတယ်အကယ်၍ကိုယ့်ရဲ့ computer ထဲမှာ scanner driver software မရှိနေသေးဘူးဆိုရင်လည်းကျွန်တော်ပထမဆုံးပြပေးတဲ့ပုံစံလိုမျိုးပဲ Chrome browser မှာကိုယ့်ရဲ့ computer ဒီ printer model number လေးကိုရိုက်ရှာပြီးတော့မှ scanner driver လေးကို download ဆွဲပြီးတော့အရင်ဆုံးတင်ပေးလို့ရပါတယ်အခုဒါဆိုရင်တော့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ကိုယ့်ရဲ့ computer နဲ့ကိုယ့်ရှိမှာရှိနေတဲ့ printer လေးနဲ့ချိတ်ဆက်ပြီးတော့ scan တွေဖတ်လို့မရတဲ့ error လေးတွေကြုံနေရတယ်ဆိုရင်လည်းကျွန်တော်စီကိုလာပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ဒီရဲ့သင်ခန်းစာလေးကိုလေ့ကျင့်ပြီးသွားတဲ့အချိန်လေ့လာပြီးသွားတဲ့အချိန်မှာကိုယ့်ရှိမှာရှိနေတဲ့ printer လေးနဲ့ကိုယ့်ရဲ့ computer နဲ့ချိတ်ဆက်ပြီးတော့ scan တွေဖတ်တတ်နေပါပြီဆိုရင်တော့ဖတ်လို့ရနေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ